အာလ <laughs> <laughs> ာနမအာလာနမင်္ဂလာပါမုတ်ကုတ်မူဆယ်နယ်ကုတ်ခိုင်သုံးမြို့နယ်မှာစစ်ကောင်းစီတပ်နဲ့ TNV တို့မဏိကတရရဲ့ထဲမှာပဲတိုက်ပွဲ900ဖြစ်ပွားခဲ့ပြီးတော့ TNV ရဲ့တံပြန်ထိုးစစ်ဆင်မှုနဲ့အတူစစ်ကောင်းစီတန်းကလက်နက်ခဲယမ်းတွေတင်စီရမိခဲ့ပါ မနိကစက်တင်ဘာလ16ရက်နေ့တနေ့အတွင်းတန်းပြီနယ်တမဟာတစ်စစ်တေသာမူဆယ်မြို့နယ်ဆိုင်ခုံရွာအနီးမှာတစ်ကျိန်းတမဟာ၅စစ်တေသာကုတ်ခိုင်မြို့နယ်ခုံမုံးရွာအနီးမှာတစ်ကျိန်းတမဟာနယ်စစ်တေသာမိုးကုန်းမြို့နယ်အောက်ညောင်ကုန်းရွာအနီးမှာနှစ်ကျိန်းအောက်ညောင်ကုန်းနယ်အထက်ညောင်ကုန်းရွာကြားမှာတစ်ကျိန်းအထက်ညောင်ကုန်းနယ်ဂုံးဆံရွာကြားမှာတစ်ကျိန်းဖြူရောင်ရွာအနီးမှာတစ်ကျိန်းစစ်ကောင်းစီတက်နယ်တအန်းတက်မတော် THNW တို့တိုက်ပွဲ5ကျိန်းဖြစ်ပွားခဲ့ပါတယ် မဟုတ်မြို့နယ်ထဲကတရားအသံတော်ရှိရာအောက်ညောင်ကုန်းရွာအနီးကိုမနေ့6နိုင်ရဲ့အချိန်မှာစစ်ကောင်စီတက်တက်မလေးလေးခမရ၁00နှစ်၁00လေး အလေပိုင်းတိုင်းစစ်ထနာချုပ်လက်အောက်ခံခားလိုက်ရရှိရှိနဲ့နေလေတနားရဲ့အချိန်မှာအထက်ညောင်ကုန်းရွာနဲ့ကုန်းဆန်ရွာအကြားကိုစစ်ကောင်စီတက်လာပခခားလိုက်ရရှိရှိတို့ထိုးစစ်ဆင်လာတဲ့အတွက်ကြောင့် TNV နဲ့နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီနောက်တရားမ်းသက်မတော် TNV ကနေလေတနားရဲ့အချိန်မှာဖြူယောင်ရွာအနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းညနေငန်းပိုင်းရဲ့အချိန်မှာအောင်ညောင်ကုန်းရွာအနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းနဲ့ ထိုင်ညောင်ကုန်းနဲ့ကုန်းဆံရွာအကြားမှာရှိတဲ့စစ်ကောင်းစီတပ်စခန်း၃ခုကိုတံပြန်ထိုးစစ်ဆင်တိုက်깟ခဲ့ပြီးတော့နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။ဒါအပြင်တားအံပြည်နယ်တမဟာ၅စစ်တီသာကုတ်ခိုင်မြို့နယ်မှာစစ်ကောင်းစီတပ်ကခုံမုံရွာအနီးမှာနေရချေကူရပ်ယူနိုင်ဖို့စစ်ကောင်းစီတပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်တို့ဟာအင်အားအများပြားနဲ့ထိုးစစ်ဆင်လာနေတဲ့အချိန် TNLV နဲ့ထိတ်တိုက်တွေးပြီးတော့ခုံမုံချေးရွာအနီးမှာနှစ်ဖက်တိုက်ပွဲထန်မှန်ဖြစ်ပွားခဲ့တာပါ။ အဲ့ဒီနောက်မူဆယ်မြို့နယ်ဆိုင်ခေါင်ရွာအနီးမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုတန်းတက်မတော်တပ်မဟာတေလက်အောက်ခံတေရင်လေးခွင်ရှင်းနဲ့အထူးကွန်မန်ဒိုတပ်ဖွဲ့တွေကမနှစ်စင်နိုင်50အချိန်မှတံပြန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့တနေ့လုံးနီးပါးကြာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။မနှစ်ကစက်တင်ဘာလ19ရက်နေ့တနေ့အတွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထဲမှာစစ်ကောင်စီတပ်ဘက်ကထိကိုက်ကြဆုံးမှုများပြားခဲ့ပြီးတော့၎င်းတို့ထံကတနက်5:00နဲ့ပစ္စတိုနဲ့လက် လက်ထောက်တလဆက်လက်တလဲ60မမ9လုံးဘုံဒီ6လုံးအပြင်လက်နဲ့ခဲရမ်းတဲ့စစ်အတုံးဆောင်ပစ္စည်းတွေတင်စီရမိခဲ့ပါတယ်အဲ့ဒီနောက်စစ်ကောင်းစီတက်ဟာလွယ်ကျဲလောက်တက်စခန်း105မိုင်တက်စခန်းနဲ့နမ်ဖက်ကတစ်နှစ်တုံးတက်စခန်းကနေတိုက်ပွဲဖြစ်ပွားရနေရာနဲ့မန်ကန်ရွာနာထန်းရွာနမ်ကက်ရွာအနီးကိုလက်နက်ကြီးတွေနဲ့112ကျင်းပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်စစ်ကောင်းစီတက်နဲ့အံတက်မရွာကြားဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်း စိကောင်စီတပ်ဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခဲ့တဲ့အတွေ့အကြုံအရက်သားပြည်သူတွေရဲ့နေအိမ်ထိခိုက်ပျက်စီးမှုနဲ့အရက်သားတေဆုံးမှုတွေရှိခဲ့ပါတယ်။ဒါအပြင်မိုးကုတ်မြို့နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင်းအဒီအနီနာကဒေသခံ400ကျော်နဲ့မူဆယ်မြို့နယ်အနီကဒေသခံ340ကျော်တို့ဟာစေပြီးတိုင်းဆောင်နေရပါတယ်။စိကောင်စီတပ်နဲ့တောင်းတမတော်ကြား July 23th year นี้กันนี้มณีกะ September 19th year นี้อธิไตปวยสุสุปอง52เจ็งဖြစ်ွားเก๋ပါတယ်จโนไมเอมลังงั้นมาดีตะดิงโกร PSLF TNA ตะดิงเนี่ยเปลี่ยนใจยุ่งโชกันนี่ตินเสร็จแค่ดาဖြစ်ไปတယ်